ကျေးဇူးတော်ရှင်ရှာတော်ရှင်သူမြတ်ကြီးဖျာယနေ့ညသာသနာတော်နှစ်2565နှစ်ခေါ်စာတက်ကြဲ1383ခုနှစ်တဘူရဲနာပြည့်ကျော်ရှိရခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ23ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောကွယ်လွန်သူဦးမြတ်တွင်ဆယ့်ရှစ်နှစ်ပြည့်အားရည်စူးရေနောင်ချုံမြို့နေတောင်နန်းရွှေဦးနှင့်သာသမီမြေများမိသားစုဥစောထွန်းနိုင်ဒေါ်ကြည်ကြည်တာမောင်ဟန်လင်းအောင်မတိတာတန်းမိသားစုဦးညီညီထွန်းမိသားစုဦးအောင်ကျော်သူမိသားစုဒေါ်အေးခင်မိသားစုတို့မှစုပေါင်းဆင်ရင်ကျင့်မပြုလို့အပ်သောအွန်လိုင်းဓမ္မသင်နှင့်ဆက်လင်း၍ကျေးဇူးတော်ရှင်ပမောက္ခကျောက်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတွေတော်ခြေတော်သောဥခိုက်၍ယုံတည်စွာရှောက်တာအပ်ပါသည်ဖျားအဒနာတော်နှစ်2565နှစ်ကောဇာတက္ကရီ1383ခုနှစ်ဝရလဝိကျော်ရှိရ2022ခုနှစ်ဖေဖော်ဝါရီလ23ရက်ပုရုဟူနေ့၌အွန်လိုင်းမှဟောကြားအပ်သောသံတရားနှင့်နိဗ္ဗာန်အပိုင်း၅တရားဒေသနာတော်နိဗ္ဗာန်သွားဖို့အသိဉာဏ်ပထမဆုံးရရှိရမယ့်အသိဉာဏ်ကတော့ရုပ်နာအကြောင်းပဲသိရမှာရုပ်နဲ့နာကိုသိတာပဲဖြစ်တယ်ပေါ့ရုပ်နဲ့နာသိတဲ့အခါမှာအကုန်လုံးသိရမှာလားတစိတ်တည်းသာသိရင်ရသလားလို့ဆိုတော့သာဝကရိအနေနဲ့ကတော့တစိတ်တည်းသာသိုံနဲ့လည်းရပါအကုန်လုံးသိမှမဟုတ်ပါဘူးရုပ်နဲ့နာနှစ်ခုကိုပိုင်းခြားပြီးတော့သိမယ်ဆိုလို့ရှင်ဖယ်သိရပဲဖြစ်ဖြစ်နိဗ္ဗာန်ကိုအခြေခံအနေနဲ့ရရှိသွားနိုင်တာဖြစ်ရောက်ရှိသွားနိုင်တာဖြစ်တယ်ရသော်ဘုရားမှာသာရုပ်တရားနဲ့တရားကိုအကုန်စင်သိမှဖြစ်တယ်ကျန်တဲ့ပုဂ္ဂိုလ်တွေကတော့အကုန်စင်သိမှာပေါ့ကိုပြင်းနဲ့ရှုံ့နံပေါ်မှာအခြေခံပြီးတော့ခိရိတာကုန်ဖို့ကြိုးစားအောင်ပါဖြစ်တယ်။အဲ့တော့ရုံနံကိုတင်တဲ့အခါမှာတော့သုတ္တမယနဲ့တင်မဲ့ဆိုလို့ရှိရင်ရုပ်ရှိသမျှနာရှိသမျှစာပေအနေနဲ့တော့သင်ယူကြရမှာပေါ့။သင်ယူထားပြီးတော့လက်တွေ့ကိုယ်တိုင်ရှာတွေ့ဖို့ဆိုတာကြတော့တွေ့ကိုယ်တိုင်ကိစ္စတော့မဟုတ်ဘူး။အကုန်လုံးရှုနိုင်ဖို့ဆိုတာကြတော့ခက်ခဲတယ်ပေါ့နော်။ခက်ခဲတယ်။ဒါကြောင့်ကိန္ဓုကောပမသုတ်စွာဒါနဲ့ပတ်သက်ပြီးဟောတာပဲ။ပေါ့ပင်ဟာယာတိဥရုလိုက်ပြောင်းနေတာရှိတယ်။အယွက်တွေနဲ့အယွက်ဖားဖားနဲ့လှပနေတဲ့အချိန်ရှိသလိုအပွင့်ရဲရဲနဲ့လှပနေတဲ့အချိန်လည်းရှိတယ်။အယွက်တွေကျိုးပြီးတော့ကျွေပြီးတော့ရိုးကြောက်ကြီးလို့ဖြစ်နေတဲ့အချိန်လည်းရှိတယ်။အဲ့ဒါသူချိန်ခါနဲ့သူပေါ့ပင်ကိုညွှန်တဲ့လူကအရွယ်ကျွေတဲ့အချိန်ပေါ့ပင်မြင်တဲ့လူကပေါ့ပင်ဆိုရအိုးရံကြီးပါအရွယ်မရှိပွင့်မရှိအပင်ကြောက်ကြီးနဲ့တူပါတယ်လို့ပြောရင်မှားသလားဆိုမှမှားဘူးမှန်သလားဆိုအကုန်လုံးတော့မမှန်ဘူးဒါပေမဲ့သူမြင်တဲ့အမြင်ကအမှားတယ်လို့ပြောလို့မရဘူးတစိတ္တိတာပဲပြင်းတယ်လို့ပြောတကပေါ့ပင်ဆိုတာအပွင့်နေဒီရဲရဲနဲ့ပွင့်နေတဲ့အပင်ကြီးပါအပွင့်ပွင့်တဲ့အချိန်မြင်တဲ့ပုဂ္ဂိုလ်ကပေါ့ပင်ကိုညွှန်ပြတဲ့အခါမှာအပွင့်နေရဲနေတဲ့အချိန်ကိုကြည့်ပြီးညွှန်ပြရင်သူပြောတာရမှန်သလားလို့ဆိုမှန်သလားဆိုရင်မမှားဘူးမှန်သလားလို့ဆိုအပြည့်စုံတော့မမှန်ဘူးဘာလို့အပြည့်စုံမှမှန်တာတော့ဆိုရင်မပွင့်တဲ့အချိန်ကလည်းရှိသေးတာ။အဲကြောင့်အပြည့်စုံတော့မပါဘူးတစိတ်တည်းသေးတာအပြည့်မှန်တယ်။အဲလိုပေါင်းပင်နဲ့ပတ်သက်ပြီးတော့အမျိုးစုံညွှန်ပြတယ်လို့ပဲ။ပထဝီဓာတ်ကိုရှုပြီးတော့ဓာတ်ကြီးလေးပါးကိုရှုပြီးတော့တရားဥရသွားတဲ့ပုဂ္ဂိုလ်လည်းရှိတာ။ဓာတုကမ္မထာနဲ့အိမ်ကိုယ်တန်ရတန်ရတခုကိုရှုပြီးတော့တရားဥတရားမြတ်ရသွားကြတယ်အကုန်လုံးရှုနိုင်မှတရားဥရမယ်ဆိုတော့
မဟုတ်ဘူးပေါ့ဒါကိုအခြေခံသိရင်ကျန်တာတွေလည်းထိုနည်း၎င်းဆိုပြီးတော့စဉ်းစားဖို့လိုတယ်ပေါ့ကိုယ်တဏ္ဍာမှာရှိတဲ့ယုတ်တိဏ္ဍနေမြင်ကျန်တဲ့ယုတ်တိဏ္ဍနေရလဲထိုနည်း၎င်းပဲအနုမန္တဉာဏ်နဲ့ပစ္စကဉာဏ်ဆိုတာနှစ်ခုရှိတယ်ပစ္စကဉာဏ်ဆိုတာကိုယ်တိုင်သိတာကိုယ်တွေ့သိတယ်ပစ္စကဉာဏ်အနုမန္တဉာဏ်ဆိုတာကိုယ်တွေ့သိတာတော့မဟုတ်ဘူးမှန်စပြီးတော့သိတာပြောမယ်ဆိုရင်တချမ်းပဲအသိပေါ့ဆိုပါစို့အကြောင်းနဲ့အကျိုးရှိတဲ့ထဲမှာအကြောင်းကိုသာသိတယ်အကျိုးမသိဘူးအကြောင်းတချမ်းကိုပဲသိတယ်အကျိုးတချမ်းကိုမသိဘူး။ဒါအကျိုးတချမ်းကိုပဲသိတယ်အကြောင်းတချမ်းကိုမသိဘူး။တိုက်ရိုက်သိတာကတစ်ခု။မှန်စာကြည့်တာကတစ်ခု။နှစ်ခုရှိ။အနုမန္နဉာဏ်ဆိုပစ္စကဉာဏ်ဆိုနှစ်ခုစလုံးကိုသိတာ။အကြောင်းလည်းသိတယ်အကျိုးလည်းသိတယ်။ဥပမာဆိုတော့တောင်ရဲ့ဟိုဘက်ကမိခိုးတွေထွက်နေတယ်။အပေါ်တက်လာတဲ့မီးခိုးတွေကိုကြည့်ပြီးတော့ဟာဟိုဘက်မှာမီးလောင်နေတယ်သူမီးမြင်ရသလားဆိုမမြင်ရဘူးသူဗာမြင်ပြီးတော့ပြောတာတုံးဆိုမီးရဲ့အကျိုးဆက်ဖြစ်တဲ့မီးခိုးကိုကြည့်ပြီးတော့ပြောတာမီးခိုးကမီးရဲ့အကျိုးမီးကအကြောင်းမီးရှိလို့မီးခိုးဖြစ်တာအဲ့တော့မီးခိုးမြင်ပြီးတော့ဟိုဘက်မှာမီးလောင်နေတယ်လို့သူပြောတဲ့စကားဟာသူတည်းရဲ့မြင်တာကမိကိုမိကိုမမြင်ဘူးဒါပေမဲ့မိလောက်နေတယ်လို့သူပြောတယ်မှန်သလားဆိုတော့တခုကတည်းရဲ့မြင်ပြီးတော့ပြောတာအကျိုးတော့တည်းရဲ့မြင်တယ်အကြောင်းမမြင်ဘူးဒါပေမဲ့သူပြောတာလဲမှန်အမှားဘူးမှန်တယ်ပစ္စကဉာဏ်ဤဤအနုပါဒဉာဏ်ဆိုတာအဲ့ဒါလို့ပြောတာလက်ရှိဖြစ်ပေါ်နေတဲ့အကြောင်းတစ်ခုကိုကြည့်ပြီးဖြစ်ပေါ်လာမဲ့အကျိုးဆက်ကိုပြောတာအကြောင်းကိုကြည့်ပြီးတော့အကျိုးကိုဖော်ထုတ်တယ်အကျိုးကိုကြည့်ပြီးတော့အကြောင်းကိုဖော်ထုတ်တယ်ဆိုတော့ကာရဏနုမာနဖလာနုမာနအင်္ဂလိပ်လိုတော့အနုမာနကို inference လို့ပြန် inference ရရလို့အကြောင်းတချမ်းပဲသိတယ်အကျိုးမသိဘူးအကျိုးတချမ်းပဲသိတယ်အကြောင်းမသိဘူးသို့တော့အကြောင်းအနေပြီးတော့အကျိုးကိုထောက်ဆသိတယ်အကျိုးကြည့်ပြီးတော့အကြောင်းကိုထောက်ဆသိတယ်အဲ့ဒါလည်းပဲမှန်ကန်တဲ့ဟာပဲအဲ့တော့ပစ္စကဉာဏ်နဲ့အနုမန္တဉာဏ်ဆိုတာဒီနှစ်ခုဟာဝိပဿနာဉာဏ်မှာလည်းပဲပစ္စကဉာဏ်နဲ့အနုမန္တဉာဏ်တို့နှစ်ခုပြောနိုင်တာပေါ့ဖရာယန္တာကြတော့အလုံးကပစ္စကဉာဏ်နဲ့ပဲဖရာကြတော့ပစ္စကဉာဏ်နဲ့ပဲသိသွားတယ်ယန္တာတွေတောင်ကိုမသိဘူးဒါအဲ့လိုဆိုရမှာဖြစ်တယ်ဒါကြောင့်မို့ကမ္မထာန်တွေကမျိုးစုံရှိတယ်ပေါ့တက်ကိုရှုပြီးတော့အတုပါရှုပြီးတော့နောက်မရဏတတိရှုပြီးတော့ကိုသာယသာယကမ္မထာန်တစ်ခုကိုရှုပြီးတော့နိဗ္ဗာန်ကိုရောက်သွားကြတဲ့ပုဂ္ဂိုလ်တွေရှိတယ်အကုန်လုံးသိတာတော့မဟုတ်ဘူးပေါ့သို့သောသင်ယူခြင်းအပြင်ရှုအကြောင်းနာအကြောင်းနာမရူပပရိက္ခရှုဆိုတာပါရိနာဆိုတာပါရိသိယူလိုက်တဲ့အခါယုတ်ကြောင့်နိုင်ကြောင့်သိတယ်။သိထားတဲ့ယုံနဲ့နေကိုကိုယ်ခန္ဓာကိုယ်ထဲမှာတွေးအောင်ရှာကြည့်တယ်။အထိုင်လျောက်တွေးတယ်ဆိုလို့ရှိရင်နဘာရူပပရိစေရဉာဏ်လို့ခေါ်တဲ့ထိဋ္ဌိဝိတုဋ္ဌိဆိုတာဒီအဆင့်တော့ရောက်သွားတယ်လို့ပြောနိုင်တယ်ပေါ့နော်။ဒီအဆင့်ရသွားပြီ။ဒါနိဗ္ဗာန်သွားဖို့ပရမအဆုံးခြေလမ်းတစ်ခုပဲ။ပရမအဆုံးအဆင့်တစ်ခုပဲ။ကြရရင်ဒုတိယအဆင့်ကိုတက်မယ်ရှုံဏကိုတော့သိပြီဘာသိဖို့လို့သေးတုံးဆိုရှုံဏသိတာအကျိုးသိတယ်လို့ဖြစ်တာဒီရှုံဏဟာဘာကြောင့်ဖြစ်တယ်လဲဆိုတော့အကြောင်းတရားကိုသိဖို့လိုလားအဲ့ဒါကြောင့်မပြည့်စုံတဲ့အသိဖြစ်မှာဒီရှုံဏနေဟာမိုးပေါ်ကြတယ်လားသူ့အတူအကြောင်းပဲဖြစ်လာတာလားသို့မဟုတ်သာဝရဘုရားသခင်ကဖန်ဆင်းလို့ဖြစ်လာတာလားသောမောဆိုင်ရဆိုင်ရအကြောင်းကြောင့်ဖြစ်လာတာလားလောကမှာအကြောင်းမရှိဘဲဘာတစ်ခုမှမဖြစ်ဘူးယုံနံကိုတော့တွေ့ပြီယုံနံရဲ့အကြောင်းတရားကိုဆက်လက်ပြီးတော့ရှာဖွေဖို့လိုအပ်လာတယ်ပေါ့တော့ကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တွေဟာယုံနံတော့တွေ့ပြီအဲ့ဒီယုံနံရဲ့အကြောင်းကိုတွေ့ဖို့ဆက်လက်ပြီးတော့
ရှာပွေရမယ်စူးစမ်းရမယ်လေ့လာရမယ်သူဆိုတယ်။ဘာနဲ့ဥပမာတူတော့ဆိုရင်ကျွမ်းကျင်လိမ္မာတဲ့သမားတော်ဟာလူတယောက်တဏ္ဍမဖြစ်နေတဲ့ယောဂကိုတော့တွေ့တယ်။ဒါဖို့ဒီယောဂကဘာကြောင့်ဖြစ်တယ်လဲဆိုရယ် cause ကိုရှာရအောင်မယ်သူ။ cause ဖြစ်ရှာဘဲနဲ့ကုလို့မရဘူး။ယောဂကိုတော့တွေ့တယ်ယောဂဖြစ်ကြောင်းကိုရှာမတွေ့သေးဘူးဆိုရင်ကုလို့မရဘူး။ဒီယောဂဘာကြောင့်ဖြစ်တယ်ဆိုတော့အကြောင်းတရားကိုရှာရမယ်။အကြောင်းကိုဖယ်ရှားနိုင်မှအကျိုးတရားဆိုတာငြိမ့်သွားမှာဖြစ်တယ်။ဒါကြောင့်မို့ကျွမ်းကျင်တဲ့သမားတော်ဟာယောဂဖြစ်ခြင်းအကြောင်းကိုရှာရတယ်လို့ပဲ။ရှုပ်တရားနဲ့တရားကိုပိုင်းခြားသိထားတဲ့ယထာဝိရတ္တနဉာဏ်တတိဝိသုဒ္ဓိနဲ့ပြည့်စုံတဲ့ယောဂီပုဂ္ဂိုလ်ဟာကိုတွေ့ထားတဲ့ယုတ်တိနန္ဒီဟာဘာကြောင့်ဖြစ်တာလဲဆိုတဲ့အကြောင်းကိုစာဖို့လိုလာတယ်။ရှာရမယ်တဲ့။ဒါရှာတဲ့အလုပ်ဟာဒုတိယအဆင့်တက်လာတဲ့အလုပ်ပဲ။ယုတ်နဲ့တွေ့ပြီးတော့ရှာ။ရှာတော့မယ်ဆိုရင်သူစဉ်းစားရမှာပါတော့ဆိုရင်။ဟုတ်တယ်ယုတ်တိနန္ဒီဆိုတာငါတွေ့ပြီ။ရှုပ်ဆိုတာပြောင်းလဲရတဲ့သဘောများတာဖြစ်တယ်အတိမရှိဘူးနာဆိုတာအယုရှိရပဲကိုဥလဲ့သွားတဲ့သဘောရှိတယ်ချုပ်လို့အကောင့်ထဲမရှိဘူးဒီလိုတွေ့ထားတော့ချုပ်နဲ့နာနှစ်ခုတွေ့လိုက်ပြီပထဝီဓာတ်ကိုတွေ့တယ်ပထဝီဓာတ်လို့သိတဲ့ဉာဏ်ကိုတွေ့ထားတယ်ဒီနှစ်ခုတွေ့ထားအယုနဲ့နာနှစ်ခုတွေ့ထားတွေးထားပြီးတော့ဒီယုံနာဟာဘာကြောင့်ဖြစ်တာလဲစဉ်းစားလိုက်တဲ့အခါမှာအဖြေထုတ်ရမှာသူကပါတော့စေဒီယုံနာဟာအကြောင်းမရှိဘဲနဲ့ဖြစ်လာတာလားအဟိတုက causeless causeless view ဆိုတာအဟိတုကဝါရအကြောင်းမရှိဘူးသူဖြစ်ခြင်းလို့ဖြစ်တာ accidental မိစ္ဆာအယူဝါဒတွေထဲမှာအဒိသသမုပ္ပန္နဝါရဆာရှိတယ်။အကြောင်းတရားကြောင့်ဖြစ်တာမဟုတ်ဘူးသူဖြစ်ချင်လို့ဖြစ်လာတာ။ဆိုတဲ့အယူဝါဒရှိတယ်။အဟိတုကဝါရဆိုလည်းရှိတယ်။အကြောင်းမရှိဘဲနဲ့ဒီယုံနာဖြစ်လာတယ်လို့။ဒါဖြင့်အကြောင်းမရှိဘူးလို့ပြောတဲ့ပုဂ္ဂိုလ်ရဲ့စကားကိုဆန်းစစ်ကြည့်ဖို့လိုတယ်။အကယ်၍ယုံနဲ့နာဟာအကြောင်းမရှိဘူးအကြောင်းမရှိပဲဖြစ်နေတဲ့ဆိုရင်ဘယ်နေရာမှာမဆိုလဲဖြစ်ရမယ်နေရာမရွေးဖြစ်နေရမယ်အကြောင်းရှိပဲဖြစ်တာဟုတ်သောအကြောင်းမျှော်လင့်နေရာမရှိဘူးတော့နေရာတကာမှာလည်းဖြစ်ရမယ်အခါခတ်သိမ်းအချိန်မရွေးလည်းဖြစ်ရမယ်အားလုံးမှာလည်းဖြစ်ရမယ်စဉ်းစားလိုက်တဲ့ဘာလို့လို့ဆိုအကြောင်းမရှိဘဲနဲ့ဖြစ်နေတဲ့အရာတွေဟာဘယ်နေရာမှဆိုရှိရှိရအခါခါသိမ်းလည်းဖြစ်နေရအလုံးမှလည်းဖြစ်နေရနော်အလုံးဟာတူတူပြီးတော့တူတူပဲဖြစ်ရအကြောင်းမရှိဘဲဖြစ်လာတာဆိုရင်အလုံးဟာတူရအဲ့လိုစဉ်းစားလိုက်တဲ့အခါကျတော့အခါခါသိမ်းဖြစ်နေတာမဟုတ်ဘူးဥမာမဲ့စဉ်းစားကြည့်ပါဒေါသကိုစဉ်းစားကြည့်စိတ်ကအမြဲတမ်းဆိုးနေလားကိုယ်ကိုစဉ်းစားကြည့်ငါအမြဲတမ်းစိတ်ဆိုးနေတာလားငါရေမောတဲ့အချိန်ရောမရှိဘူးလားငါအမြဲတမ်းသဘောကောင်းနေတာလားစိတ်မဆိုးတဲ့အခါရောရှိသလားငါရင်ထဲမှာလောဘကအမြဲတမ်းရှိနေတာလားသို့မဟုတ်တစ်ခါတစ်ခါမှငါလောဘကြီးတာလားသူများကိုဂျယ်လာစီဖြစ်တဲ့ဆိုတာငါအမြဲတမ်းဂျယ်လာစီဖြစ်နေတာလားသောမောအကြောင်းတစ်ခုနဲ့ဆုံးမကြလားစီဖြစ်တာလားကိုယ့်ကိုစဉ်းစားကြည့်လိုက်အဲ့တော့အမြဲတမ်းဖြစ်တာမဟုတ်ခက်ခက်သိမ့်ဖြစ်တာမဟုတ်ချောင်းတိုက်ဆိုင်တဲ့ကောင်ဖြစ်ကိုရှိမှသူတစ်ပါးကြည့်ပွားတာလေးကြည့်ပြီးတော့မှချက်လက်စီဆွဲမနာလို့စိတ်ကဖြစ်တာလေသူအကြောင်းတွေးမှချက်လက်စီဆိုတာဖြစ်တာစိတ်ဆိုးစရာအယုန်နဲ့တွေးမှဒေါသဆိုတာဖြစ်တာဒီတိုင်းနေရင်သဘောကောင်းတာပဲပြုံးမြုံးမယ်အဲ့တော့ဒေါသဆိုရယ်ခါခါသိမ့်ဖြစ်နေတာမဟုတ်ဘူး။လောဘဆိုရယ်ခါခါသိမ့်ဖြစ်နေတာမဟုတ်ဘူး။ Jealousy ဆိုရယ်အိတ်တာလည်းခါခါသိမ့်ဖြစ်နေတာမဟုတ်ဘူး။
ကျောင်းတိုက်ဆိုင်မှာဖြစ်လာတာဖြစ်တယ်ဆိုတာကိုယ့်အကိုအကြောင်းတရားကိုဖော်ထုတ်နိုင်ရမယ်ဒါအကြောင်းမဲ့ဖြစ်တယ်ဆိုတာမဟုတ်ဘူးမှားတယ်အကယ်၍အကြောင်းမအကြောင်းမဲ့ဖြစ်နေရင်ငါအမြဲတမ်းစိတ်ဆိုးနေရမှာဖြစ်တယ်ဒေါသအမြဲတမ်းစိတ်တူနေရမှာဖြစ်တယ်ခုတော့စိတ်မတူဘူးကျလစီရလည်းအမြဲတမ်းဖြစ်နေတာမဟုတ်ဘူးတခါတည်းရမှဖြစ်တာအဲ့တော့ဒီလိုစဉ်းစားလိုက်တာနဲ့ဒါအကြောင်းမဲ့ဖြစ်တာမဟုတ်ဘူးဆိုတာသိလားဒါဖြင့်အကြောင်းကဘာလဲအကြောင်းကဘာလဲလို့စဉ်းစားလိုက်တဲ့အခါကျတော့သာဝရဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေကဘုရားသခင်ဖန်ဆင်းလို့ဖြစ်တာပါဆိုတဲ့အကြောင်းကိုပြောပြတယ်ဘုရားသခင်ဖန်ဆင်းလို့ဖြစ်တာလို့ဆိုတဲ့ဣတရနေမနာဟေတုဒီအကြောင်းကိုသူတို့ယူဆပြန်အဲ့တော့သာဝရဘုရားသခင်ဆိုတာယုံနံရှိသလားသာဝရဘုရားမှာယုံနံရှိသလားယုံနံမရှိဘူးသာဝရဘုရားဟာတန်တန်မရှိဘူးဘာမရှိဘူးညာမရှိဘူးဆိုလို့ရှိရင်တော့ယုံနံမှာတပါးတခြားဟာမရှိမှမရှိနိုင်ဖန်ဆင်းတတ်တဲ့ပုဂ္ဂိုလ်ဟာယုတ်နဲ့နာနှစ်ခွရှိမှသူကဖန်ဆင်းနိုင်မှာဖန်ဆင်းတယ်ဆိုကြတဲ့သူကသူဖြစ်လာလားမဟုတ်တာကြားဘူးတယ်မဟုတ်လားဖယားသခင်ကကပ္ပကြီးကိုဖန်ဆင်းတဲ့အခါမှာယေကြီးဘောကကောင်းကင်ကြီးကခုံဝုံကောင်းကင်ဖြစ်ပါစေဆိုတခါဖန်ဆင်းတယ်ယေကြီးကိုတခါဖန်ဆင်းတယ်အဲယေကြီးကအခါအပေါ်ကကောင်းငင်ကအမိုးဆိုပြီးတော့နောက်တစ်ခါတော်ရိတောင်းနေဖန်ဆင်းတယ်ဖန်ဆင်းတာမှတရက်တစ်မျိုးတစ်မျိုးပဲဖန်ဆင်းတာတနင်္လာနေ့ကစပြီးဖန်ဆင်းလိုက်တယ်တနင်္လာအင်းငါဘုရဟုဇာတော်ရိတောက်ကြနေထီအောင်ငါရဲ့ဖန်ဆင်းပြီးတဲ့နောက်မှာစနေတနင်္လာကျတော့ဖန်ဆင်းမှုကိုခိတ္တယတ္တာသေးတယ်အဲ့တော့ဖန်ဆင်းနေတဲ့ပုဂ္ဂိုလ်ဟာရှုံ့နှံရှိတဲ့ပုဂ္ဂိုလ်ဖြစ်နေရှုံ့နှံရှိတဲ့ပုဂ္ဂိုလ်ဖြစ်နေတယ်အဲ့တော့ဣတရနေမနာကြောင့်ဖြစ်တယ်လို့ဆိုလို့ရှိရင်အဲ့ဒီဣတရတကုရှင်ကလည်းယုံနဲ့နှစ်ခုရှိသူပဲဖြစ်ရအဲ့ယုံနဲ့နှစ်ခုရှိတဲ့ပုဂ္ဂိုလ်ကယုံနဲ့ဆိုတာဘယ်တော့မှမမြဲသည့်အတွက်ကြောင့်သာဝရဘုရားဆိုအောင်ဖြစ်နိုင်တယ်လို့ဆိုလို့ရပိုခြင်းနာခြင်းသိခြင်းနဲ့ပဲသွားမှာပဲရှုံ့နှံဆိုလို့ရှိရင်ပိုခြင်းနာခြင်းသိခြင်းနဲ့ပဲသွားအဲ့တော့သာဝရဘုရားဖန်ဆင်းလို့ဆိုတာလည်းမဟုတ်နိုင်အဲ့တချို့ကပြောသေးတယ်ရှုံ့နှံကိုပဲသာဝရဘုရားလို့ခေါ်မယ်ဆိုလို့ရှိရင်အဲ့ဒီကြတော့အဲ့ဒီသာဝရဘုရားကိုဘယ်သူဖန်ဆင်းတာတော့လို့ဆိုတဲ့သူဖန်ဆင်းလို့ဉာဏ်နဲ့ဟာတည်းရတော့ဟုတ်ပြီဘုရားသခင်ကဖန်ဆင်းလိုက်လို့ဖြစ်လာတဲ့သားသူ့ကိုတော့ဘယ်သူဖန်ဆင်းတာတော့နော် God create everything ဆိုလို့ရှိရင် God ကိုတော့သူကwho created the cause မေးလိုက်လို့ရှိရင်ဆက်လန်းကပြတ်သွားပြန်သူက costless cause ဖြစ်သွားတယ်အကြောင်းမဲ့တဲ့အကြောင်းတရားတစ်ခုဖြစ်နေသူကဖန်ဆင်းတော့ဖန်ဆင်းတယ်သူ့ကိုဖန်ဆင်းတယ်လို့မရှိဘူးအဲ့တော့တဘာဝတရားရဲ့တဲ့လွန်နေတဲ့အရာမျိုးပဲဖြစ်တယ်ဒါကြောင့်မို့ costless cause ဆိုတာလည်းမရှိနိုင်ဘူးဒါကြောင့်ဒီယုတ်ဒီနန်းဒီတွေ့ရှိထားတဲ့အရာတွေဟာအကြောင်းဆိုတာရှိကိုရှိရမယ်စဉ်းစားလိုက်တဲ့အခါမှာအဲ့လိုဆုံးဖြတ်နိုင်တော့အကြောင်းဆိုတာရှိကိုရှိရမယ်မရှိလို့မရဘူးအခုညာအခါမှာလင်းအောင်နေတွေကဘယ်အရာရတာလဲတရားစင်ပြီးလာနေလို့လင်းအောင်နေတွေအရာထားတာတရားစင်ပြီးပြတ်သွားတာနဲ့လင်းအောင်ပြတ်သွားမှာပဲလေအခုအွန်လိုင်းကတရားနာနေကြတယ်အင်တာနက်ဆက်သွယ်မှုကောင်းနေလို့သာတရားနာလို့ရတာပြတ်သွားလို့ရှိရင်အကုန်လုံးပျောက်သွားမှာပဲဒါတွေအဲ့တော့တို့အကြောင်းဆိုတာရှိနေတာကြီးပဲကောင်းနော်အကြောင်းကိုမှီတည်ပြီးတော့နေရတာဖြစ်ပေါ်လာတဲ့အရာတွေဟာအလုံးအကြောင်းကိုမှီတည်ပြီးတော့အဲ့ဒါတို့ကိုသိထားတဲ့ယုတ်တိနန်းနေရဲ့အကြောင်းတရားကိုရှာလိုက်ရမယ်ကဲအဲ့ဒါလို့ရှာတဲ့အခါမှာရူပကာယလို့ခေါ်တဲ့ physical body လူမမိုင်းတဲ့ body နှစ်ခုရှိဆိုတော့ physical body ကို mental body ကိုသတ်ထားလိုက်
say ben saya body udata. Physical body, rupa kaya. Rupa kaya gu, go esenachi. Kuye kana goyi, bian senachi lai. Lu kana goyi u bian senachi lai. Pema pila la la la. Begin yet one emma. Galala yeji debido. Shila gola, ne bide kama. Begin one a pala yada jibekong. No. Boja shri guri at loin body. Ero, Luri yet can I go? Yes of yaga. We better not the ahore kama. So, yeah, Johnny, I lady, who she seen hope yada at all. A young guy, your Ruby Sadu Mahaputi call. Ludie, T. Yokana Guji Hare Sadu Mahaputi call. Mahabo Levavian, D. South Harapsi day. Better we, Mahabo Levazora, a donke, a ye, a boo. Lee, any lame unit. This out her up today. Oh, there, can I go, Emma? The bonesy bonesy like my solution. A don't carry at the bone, a yearly at the bone. Tarry bed with my wedding. Janet, I made it on McConnero. The lone or there about McConne, Eradi, McCoro. Aloha, don't care so into the way. A don't carry to me. A yiri dreame. Now the car. A boo dreame. A boom weedy dreame. Lee dreame. Every lame unit. Tis out, Rubakaya. Sadu Mahaputiko. Hobby. Begin here one name and solution. Viva yet, tweeta. Mada pitika tambo ore. Viva ye tuitago, me beat up chite. You cannot go you, physical body, chilabo, ubiora. No, Mada pitika tambo ore. Viva ye tuitaboma, biti beat up chilara. Svene ubansa e havoma, biti beat up. We fire up chite. Anything at three dire chainsa. Breathe say leap or air chainma. Chile Messway. Galala ye chilo corre. A set of yawlia. Amadama theory. Microscopic. Microscone. Tauma mianine. Chima mianine. White de de libo. Sacre de de li. Apialima. Si bocali. Twenty de. Si bocali lu. That on G. D. L. B. R. A Piali Madi needed Sibokali Luhami, a daily at Salad. Eddie a daily de ma Winya Nalo called a breathery Sadie Bola. Breathery Sadie Chilla. Eddie breathery Sadie abusive. Eddie Chema. The charm margans of Bamam Shivu, breathery sickly, music and in a yowler. Pego yowler aroso, cansorelle me boy yowler, gamman kitten, winyan and pisa and of Yasavia hori. Achema candiava shiri Bam Shivu. Gamboma chick can be winning music the jala. Eddie Winnie Muse in the man, nine yosurari popola. Winnie Gurangale, Namabe, Tabi Menu, to a breathery sacred to Kube. To any popola, a chanan diari. To Nessin Dravid of Chilare. To Yolare, come up, Chipolare, come as Ayoti. Reza no bajara, winyana bishia, namaru bandu to the horror. Reza is a little polite and at the end, nam
လေးတွေစိတ်နဲ့ရှင်တွဲလာတဲ့စေတသိက်ဆိုတဲ့နန္တရားတွေကမ္မဇယုတ်ဆိုတဲ့ယုတ်တရားတွေဒါတွေအရင်ပေါ်တာအဲ့ဒီအချိန်မှာတောင်စိတ်ကြောင့်ဖြစ်တဲ့ယုတ်ဆိုတာမပေါ်သေးဘူးကမ္မဇယုတ်ပဲရှိသေးတယ်ပရိသေရဲ့ဥပခဏမှာဒီယုတ်တစ်မျိုးတည်းပဲရှိတယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားကမ္မံခိတံဝိညာဏံဖိစံလို့ခေါ်တာအဲ့ဒီထင်မဲ့ဒီကံမျိုးဝိညာဉ်မျိုးစိတ်တွေကနာယုတ်ဆိုတဲ့အမြင့်တွေအကိုင်းတွေထွက်ဖို့ရအတွက်ဘယ်သူကပံ့ပိုးနာတော့ဆိုတော့တဏ္ဍတဏီဟောတွေ့တော်မူဆိုတဲ့တဏ္ဍကအစေးတက်ပဲသို့မဟုတ်ရေးပဲဒါသစ်ပင်ရဲ့သဘာဝကိုပြောမယ်ဆိုလို့ရှိရင်မြေကြီးရှိတယ်ရေရှိတယ်မျိုးစေ့ရှိတယ်ဒါမှအပင်ပေါက်တယ်လေအဲ့ဒါကြောင့်မို့ဘောဝတ္တဓမ္မမြတ်စွာဘုရားဟောတာကမ္မံခိတံဝိညာဏံပိစံတဏ္ဍတဏီဟောကံဒီမြေလွာဝိညာဉ်သည်မျိုးစိတဏှာသည်ရေထက်ပေါင်းဆက်လိုက်တဲ့အခါကျတော့ဘဝရှင်သန်လာတယ်ပေါ်ပေါ်လာတယ်အဲ့တော့ယုတ်တရားတွေကအဲ့တိုင်ဖြစ်လာမတ္တပိဋိကတံဘောမိဘရဲ့သွေးသားပေါ်မှာမိပြီးတော့သူဖြစ်လာအဲ့ဒီအချိန်တော့အလုံးသေးတဲ့အချိန်လေးရနေပြီတဖြည်းဖြည်းမှကြီးထွားလာမိခင်ရဲ့ဝမ်းထဲမှာတဖြည်းဖြည်းကြီးထွားလာ embryology လို့ခေါ်တဲ့သိပ္ပံဆရာလေးဆေးပညာရက်ကရေးထားတယ်တပတ်ပြီးတပတ်တပတ်ပြီးတပတ်ပြောင်းလဲမှုတွေနဲ့နောက်ဆုံးမှာ fetus ဆိုတဲ့သရေသားအဆင့်ရောက်လာတုံခဲတွေဖြစ်ပြီးသရေသားအဆင့်ရောက်လာပြီတဖြည်းဖြည်းမှရုပ်တရားပေါ်လာလိုက်နန်းလေးပေါ်လာလိုက်နဲ့ဒီလိုလာခဲ့တာနောက်ဆုံးမွေးဖွားတဲ့အချိန်ရောက်တဲ့အခါမှာလေသေးသေးလေးပဲမွေးတာအဲ့ဒီလူရဲ့ခန္ဓာကိုယ်မှာရှိတဲ့ယုတ်တရားတွေဟာအင်မတန်မှစိတ်ပျက်စရာကောင်းလွန်အောင်နန်းစောနေတဲ့မိခင်ဝမ်းထဲမှာသူကနှာခေါင်းကသာအသက်တော်သေးတယ်ကိုဖေးလူအနမ်းမရလို့တော်သေးတာပေါ့အဲ့ဒီအချိန်သူအနမ်းရနေပဲဆိုနေနိုင်မှာမဟုတ်ဘူးလေမိခင်ရဲ့ဝမ်းထဲမှာကိုဘေးဖြစ်မှအနမ်းရအနမ်းမရတာမဟုတ်ဘူးပရိသေနေတော့လည်းအနမ်းမရခဲ့ပါဘူးအနမ်းမရလို့သာနေနိုင်တာပေါ့မစင်အိုးကြီးထဲမှာဖြစ်ရတဲ့လောက်ကောင်လို့ပဲပြောရမယ်ဆိုရင်မစင်အိုးကြီးထဲမှာဖြစ်ရတဲ့လောက်ကောင်လို့ပဲတကယ်နန်းစော်နေတာနန်းစော်ရဆော်ဘယ်တော့မှလည်းဆေးကြောတာမှမရှိတာလေအဲ့ဒီထဲမှာဖြစ်လာပြီးတော့ fetus ဆင့်ရောက်ပြီးတော့နောက်ဆုံးမှအင်္ဂါစုံကြီးလာပြီဆိုတဲ့အခါမွေးဖွားခြင်းရောက်တော့ပြင်ရောက်မတ္တပိဋိကတံဘောတဲ့အပြင်ရောက်လာတော့လေသေးသေးလေးပဲရှိသေးတယ်အခုတမတ်တရဘယ်နဲ့ပေါင်းလို့ပါတော့ပေါ့နော်ရှိမှာမို့အဲ့သေးသေးလေးကနေပြီးတော့တခါတဖြည်းဖြည်းဘယ်လိုကြီးလာတော့ဆိုဩဒနာကုံမသူပစယောတဲ့ဩဒနာဆိုတာဆန်းကုံမသာဆိုတာဂျုံဆန်းစားဂျုံစားပြီးတော့ဒီလိုဆွလို့တယ်ပေါ့နော်ဆွလို့ရတော့အစာစားပြီးတော့ကြီးလာကြတယ်ဩရဏကုံမသူပါစေယောဒါယုတ်တရားဖြစ်ပေါ်လာဖို့ကိုဖိတတ်စ်ကိုလေးလာရေးဖြစ်စေပုရဆာပေကိုလေးလာရေးဖြစ်စေယုတ်တရားတွေဟာဒီတိုင်းလာတာမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ပထမံကလလံဟောတိကလလဟောတိအဘုဒံအဘုဒာဇာတိပိတိပိတိနိဗ္ဗာန်တောနိဗ္ဗာန်တတိခနောကနဘလာခာဇာယန္တိကေသာလောမနခပိစာဆိုပြီးလူရဲ့ဘဝဖြစ်စဉ်အင်ဘရီယိုလိုဂျီကိုမြတ်စွာဘုရားဟောတာ။ဟောခဏိခိသိပ္ပံကမှဒါကိုဖော်ထုတ်နိုင်တာမဟုတ်ဘူး။အံဩဇေယ။တယုဒ္ဒနိကာယမှာယက္ခတန်ယုတ်ဆိုပါတယ်။အဲ့ဒီယက္ခတန်ယုတ်ပါဠိတော်မှာအိနကဆိုတဲ့ဘလူးကဒီအတ္တဆိုတာမရှိဘူးဆိုရင်ဒီယုတ်ခန္ဓာကိုယ်ကြီးကဘလို့ရောက်လာတာတုံးလို့
မြတ်စွာဘုရားကိုမေးလို့မြတ်စွာဘုရားဒီလိုရောက်လာတာမဟုတ်ဘူးပြီးခင်ဝန်ထဲမှာကြီးထွားလာတာဆိုတာကိုပြောပြတဲ့အနေနဲ့ဒီတရားကိုဟောတာနော်ပထမံကလလဟောတိပထမဆုံးအရေးကြီးအစဉ်လေးရှေးကြီးကနေပြီးတော့ပထမံကလလဟောတိကလလဟောတိအပုဒံအမြုပ်ကလေးဖြစ်လာအပုဒါဇာတိပေတိပေတိဆိုတာဟိုငယုတ်တိကိုထောင်းပြီးတော့ငယုတ်တိအနှစ်ရေလေးကိုအချောင်းလှမ်းလိုက်တဲ့အခါမှာတွေ့ရတဲ့ဟာမျိုးလေးပေတိတားတဲ့လို့ဟာခဏပေတိနိဗ္ဗာန်တတိကနောအဲ့ဒါလေးကနေနောက်ပြီးတော့ခဏဆိုတုံခဲလေးဖြစ်လာတယ်ခဏပဒါခာဇာယန္တိခဏဆိုတဲ့ဖိတ္တအတုံးခဲလေးဖြစ်လာတဲ့အခါကျတော့ပတာခာဆိုအခက်၅မျိုးပထမတော့ကတော့လုံလုံလေးကျဲဥလို့တုံးလို့နေမှာပေါ့နောက်ကြလို့ရှင်ခေါင်းပေါက်မဲ့နေရာကဖူးတစ်ခုလက်နှစ်ဖက်နေရာကဖူးတစ်ခုခြေထောက်နှစ်ဖက်နေရာကဖူးတစ်ခုဆိုဖူး၅ခုထွက်လာအဲ့ဒါကိုအကိုင်း၅အကိုင်းထွက်လာတယ်သိပင်လူပဲဘာမှထုတ်လူတွေနော်အကိုင်းငါကိုင်းအခက်ငါကဲထွက်လာခဏပတာခာဇာယန္တိတဲ့အဲ့ဒီမမအတုံးကနေပြီးတော့အဲ့ဒါတွေဖြစ်လာတယ်ပြီးတဲ့အခါကျတော့တိုးတက်ဖွံ့ဖြိုးလာတဲ့အခါကျတော့ကေသာလောမနခပိစာတဲ့စပယ်နေပါလေးပေါက်လာတယ်အစာပေထဲမှာယသဗျာအခုလို့ခေါ်တာတယ်ဒါပေမဲ့ဘုရားစာပေပါဠိစာပေမှာတတဟဘလောက်မှာဖြစ်တယ်ဆိုတာဆိုထားတာရှိသေးတယ်ဘယ်နှစ်ပတ်ဆိုတာဆိုထားတာဖီတက်စ်အဲ့ဒီဟိုတဲ့အင်ဘရီယိုလော်ဂျီကျမ်းနေနဲ့တူတယ်တူနေတယ်အဲ့တော့လူရဲ့တဏ္ဍာမှာရှိတဲ့ရုပ်ခန္ဓာကိုယ်ရဲ့ပြောင်းလဲဖြစ်ပေါ်နေဘူးဒီလိုဆိုင်ရဆိုင်ရအကြောင်းလေးကြောင့်ရှုခန္ဓာကိုရေးရဖြစ်လာတာပါလို့။ဩမြတ်စွာဘုရားဒီမယ်။သာဓုမာဘူတီကောဒါအကြောင်းတစ်ခုပဲ။မာဘုတ်လေးပါ။မာတာပိတိကသမောဒါအကြောင်းတစ်ခုပဲဖြစ်တဲ့နေရာ။မိဘတွေရဲ့သိသားဘောမမိဖြစ်တယ်။ဩရဏကုံမသူပါစေယော။ဆံစားကြုံစားပြီးကြီးလာတယ်။အမွေးဖလာတဲ့အခါမှာဒါဟာအာဟာရကိုပြောတယ်။အဲ့တော့ပြောလိုက်ပဲဆိုလို့ရှိရင်ပထမဆုံးကကမ္မံခိတံလို့ဆိုတဲ့အတိုင်းဒီယုတ်တရားရဲ့ပထမဆုံးအကြောင်းတရားကတော့ကံပဲကမ္မံခိတံကံဆိုတဲ့မျိုးပေါ်မှာဝိညာဉ်ဆိုတဲ့မျိုးစေးကြာအဲ့တော့ကံကြောင့်ဖြစ်လာတယ်အဲ့ဒီကံနဲ့အတူတွဲဖက်ပြီးတော့လာတဲ့ဟာတွေကဘာတွေတော့ဆိုကိလေသာဘဝတစ်ခုဖန်တီးတယ်ဆိုတာကံနဲ့ကိလေသာတွဲထားတာခေါဏတော့ကံမံခိတံတဏှာတဏိဟောတဏှာဟောအဓိကထားပြောတာအမှန်တော့ကံနဲ့ကိလေသာတစ်ခုပေါင်းတာအဝိဇ္ဇာကမပါဘူးလားဆိုပါတာပေါ့အဝိဇ္ဇာကအမှန်သိအောင်အမြဲတမ်းပါရဖုံးတာတဏှာရဲ့အပြည့်ဟာအဝိဇ္ဇာပဲတဏှာကတွဲတာတာမှန်သမျှအဝိဇ္ဇာဖုံးတာလို့ပဲအဝိဇ္ဇာဖုံးတာတော့ဆိုးကောင်းမသိတော့လူဟာဆိုးသလားကောင်းသလားမသိဘူးနမ်းသလားမွှေးသလားလည်းမသိတော့ရှမ်းပြီးတော့ကြိုက်နေတော့တာပဲတဏှာကအဲဒါကြောင့်အဝိဇ္ဇာကလည်းအကြောင်းတရားပဲတဏှာကလည်းအကြောင်းတရားပဲအဲ့ဒီပဲဆွဲလန်းမှုဆိုတဲ့ဥပါဒဏ်ကလည်းတဏှာကိုပဲခေါ်တာအဲ့ဒီဥပါဒဏ်ကလည်းအကြောင်းတရားပဲသမန္တနာတွေမဟုတ်ဘူးဆွဲလန်းသွားတဲ့ဥပါဒ်ပြီးတော့ကံတရားအဲ့တော့ဘဝတစ်ခုစတာဟာကံရဲ့အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒ်ရရှုခန္ဓာကိုယ်ကဒီအကြောင်း၄မျိုးနဲ့စလိုက်တာအဲ့လိုအကြောင်း၄မျိုးနဲ့စပြီးတော့ခုနဩရဏကုံမသူပ္ပစယောဒါကအပြင်းမွေးလာမှပြောတာအတွင်းထဲကလည်းပဲတဖြည်းဖြည်းကြီးထွားလာတာဖိတက်အဆင့်ရောက်လာတဲ့အခါမှာ
မိခင်ရဲ့ဝမ်းထဲမှာ तू ဘာတွေစားလာတော့မသိချင်ဘူးလားဘိုက်ထဲတော့ငါတို့ဘာတွေစားလဲလူခဏကိုလေးဖြစ်လိုက်ရင်တဖြည်းဖြည်းကြီးထွားလာတာ तू စားလို့ကြီးထွားလာတာလေဘိုက်ထဲမှာလည်းစားတယ်ဘာစားတော့ဆိုအမေစားတဲ့အစားအစာတွေချက်ကျိုးကနေပြီးတော့ဒီကလေးစီရောက်နော်မိခင်စားတဲ့အစားအစာတွေချက်ကျိုးကနေပြီးတော့မိခင်ဝမ်းထဲမှာရှိတဲ့ကလေးထဲမှာတက်ရောက်လာကျိုးတက်ရောက်လာအဲ့ဒါကြောင့်မလို့ကိုယ်ဆောင်တဲ့မိခင်နေဟာအစတေမစားရဘူးအေလွန်နာမစားရဘူးပူလွန်နာမစားရဘူးဆိုပြီးတော့ဒီလိုတမ်းပြည့်ချက်တွေထားတာအဲ့ဒါအဲ့ဒီအကြောင်းကြောင့်မိခင်ပါတဲ့စက္ခပူအေးစားလဲကိုသားဆက်ဆက်တက်ပြတ်တစီအမေကနေငေယုတ်သီးတွေကြိုက်လို့ငေယုတ်သီးတွေစားဟိုကပူနုံတို့တဆက်ဆက်ဖြစ်အမေကရေခဲမုံကြိုက်လို့ရေခဲမုံတွေစားဟိုတက်ချမ်းတုံတယ်တရေသားချမ်းတုံနေအခါစားရင်လည်းဟိုမှာခံရတယ်အပူစားလည်းခံရတယ်အေးစားလည်းခံရတယ်အစားစားလည်းဒါကြောင့်မို့လို့ပြီးခင်လေးဟာတရေကိုယ်ဝင်ရှိနေတဲ့အချိန်မှာမစားသင့်တာတွေဆိုပြီးတော့ရှိတော့ကတော့အိန္ဒိယနိုင်ငံမှာဇာတကတွေတဲ့ပါတယ်ခပ်ဖတ်ပရိဟာရံဆိုကိုယ်ရှိတဲ့အမျိုးသမီးတွေအတွက်အဆောင်ချတာပြီးတော့အကျွေးတောင်မှဒိုင်ရက်နဲ့ကျွေးတာသမင်းစားတာတော့ဒိုင်ရက်နဲ့စားပူလို့နာမစားရဘူးအေးလို့နာမစားရဘူးအဲ့တော့မိခင်စားတဲ့အစာအာဟာရတွေဟာချက်ကျိုးကနေတဆင့်ဝမ်းတွင်းမှာပဲအာဟာရဖြစ်လာတယ်လို့သူဆိုတယ်အဲ့တော့လူရဲ့ခန္ဓာကိုယ်ကြီးဟာ physical body ဟာပထမကံကြောင့်ဖြစ်တယ်နောက်ပြီးစိတ်ကြောင့်ဖြစ်လာတယ်နောက်ကြဥရုကြောင့်ဖြစ်တယ်နောက်ကြအာဟာရကြောင့်ဖြစ်တယ်ကံစိတ်ဥဒုအာဟာရအကြောင်း၄ပါးနဲ့ဖြစ်လာတယ်လို့ပြောလို့ရပါတယ်ကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဥရုကြောင့်လည်းဖြစ်တယ်အာဟာရကြောင့်လည်းဖြစ်တယ်ပြီးခင်ဝမ်းထဲမှာတည်းပဲအာဟာရရလာခဲ့တယ်အဲ့ဒါလို့ရုပ်ဟာအဲ့ဒါလို့ဖြစ်တာဒါဖြင့်အကြောင်းမဲ့ဖြစ်တာမဟုတ်ဘူးဆိုတာဒါထင်ရှားတယ်ဘုအဲ့ဒီထက်ပဲဟေတုနဲ့ပစ္စယဟေတုပစ္စယကိုပြောတာမဟုတ်ဘူးအကြောင်းကိုခေါ်တဲ့ခါမှာဟေတုနဲ့ပစ္စယနှစ်ခုခွဲပြောဟေတုဆိုတဲ့အကြောင်းကတစ်မျိုးပစ္စယဆိုတဲ့အကြောင်းကတစ်မျိုးဟေတုဆိုတဲ့အကြောင်းကစနစ်ကအကြောင်းဖြစ်စေတတ်တဲ့အကြောင်း producing cost producing cost ကဖြစ်စေတတ်တဲ့အကြောင်းအာဟာရဆိုရကြတော့ဥပဋ္ဌမ္မကလို့ခေါ်တယ်ခွင့်ကြီးထောက်ပံ့ပေးတဲ့အကြောင်းအဲ့တော့ဒီသတိသားငယ်လေးဟာလူရဲ့ခန္ဓာကိုယ်ရဲ့ယုတ်တရားရဲ့ဖွံ့ဖြိုးမှုဟာဒီအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ကံရဲ့က producing cause ဒီယုတ်တရားဖြစ်ဖို့ကံကလည်းကမ္မဇာယုတ်ကိုထုတ်တယ်စိတ်ကလည်းစေတသယုတ်ကိုထုတ်တယ်နော်ဒါရီယာဟိတုရဲ့ producing cause တွေဥတုအာဟာရဥတုကလည်းထုတ်တယ်အာဟာရကြတော့supporting cause လို့ခေါ်တယ်။ဥပဋ္ဌာမကအကြောင်းအဲ့ဒါကြတော့ပစ္စယလို့သုံးတယ်ဟေတုပစ္စယနှစ်ခုတွဲသုံးတာဟိုပဋ္ဌာန်းနဲ့ပါတဲ့ဟေတုပစ္စည်းမဟုတ်ဘူးအဲ့ဒါကိုပြောတာမဟုတ်ဘူးဟေတုပစ္စယလို့ဟေတုနဲ့ပစ္စယကိုအကြောင်းအနေနဲ့တွဲဖက်ပြီးသုံးပြတဲ့အခါမှာဟေတုဆိုတာစနက producing cause ပစ္စယဆိုတာဥပဋ္ဌာမက supporting causeအဲ့လိုယူအောင်အဲ့တော့လူ့ဘဝလူရဲ့ယုတ်ခန္ဓာကြီးဟာ
အဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဥပါဒံရဲ့ကံရဲ့က producing cause အာဟာရက supporting cause အကြောင်း၅ခုလူရဲ့ physical body ဟာ body ဟာဒီအကြောင်း၅ခုနဲ့ဖြစ်တာဒါရုပ်ရဲ့အကြောင်းပဲသူကသူဖြစ်လာတာမဟုတ်ဘူးအကြောင်း၅ခုနဲ့ဖြစ်လာဒီအကြောင်းလေးကြောင့်ဖြစ်လာအဲ့ဒါကိုရှာတွေ့တာပဲဖြစ်တယ်ပေါ့နော်ရှာတွေ့တာဖြစ်တယ်ဥပမာမဲ့ဗာနဲ့တူတုံးဆိုလို့ရှင်မျိုးစိတ်လေးဆိုရတော့မျိုးစိတ်လေးကအမြင့်တို့အပင်တို့ထုတ်လုပ်တာစနကတတ္တိနဲ့ထုတ်လုပ်တာ producing cause မျိုးစိတ်က producing cause မြေနဲ့ရေက supporting cause အကူအညီပေးတဲ့အကြောင်းတရားအဲ့တော့ထုတ်လုပ်တဲ့အကြောင်းတရားကတစ်ခုအကူအညီပေးတဲ့အကြောင်းတရားကတစ်ခုဒီနှစ်ခုပေါင်းဆက်ပြီးတော့လှုပ်လိုက်တာပဲဖြစ်တယ်ပေါ့မတူဘူးတစ်ခုနဲ့တစ်ခုเนาะမတူပေါင်းဆက်ပြီးတော့ထုတ်တာအခုယောခန္ဓာကိုလည်းပဲထုတ်တူပဲဒီနှစ်ခုပေါင်းဆက်ပြီးတော့ထုတ်လိုက်ကြထုတ်လိုက်တဲ့အခါမှာ physical body ဆိုတာဖြစ်လာတသက်လုံးလည်းပဲဒီဆိုင်ရဆိုင်ရအကြောင်းတွေရဲ့ထုတ်လို့မှုဖြစ်ပေါ်စေမှုနဲ့သွားတာဒါရူပကာယရဲ့အကြောင်းတရားကိုရှာလို့တွေ့ပြီဆိုပါစို့ရှာပြထားတာဒါဝိသုဒ္ဓိဘက်မှာအတန်းရှာပြတာ physical body ရဲ့အကြောင်းတရားအခုရှာလို့တွေ့ပြီနော်ဒါတွေဒါတွေအကြောင်းဖြစ်တယ်ဆိုတာသိတာဒါဆိုလို့ရှိရင်နာမကာယရဲ့ mental body ရဲ့အကြောင်းတရားကိုရှာကြည့်ကြအောင်ဆိုဒီအဆင့်မှာရုပ်နာနေရဲ့အကြောင်းကိုလေ့လာသုံးသပ်တဲ့အဆင့်ဖြစ်တယ်ပေါ့ဒါကြောင့်မို့ပိစယပရိကဟလို့ခေါ်တယ်ပရိကဟဆိုမှတ်ယူနိုင်တဲ့ဉာဏ်ရုပ်နဲ့နာရဲ့အကြောင်းတရားကိုမှတ်ယူနိုင်တဲ့ဉာဏ်ကိုပိစယပရိကဟအကြောင်းတရားကိုမှတ်ယူခြင်းသိခြင်းလို့ဆိုလို့ရနော်knowledge of causality လို့ခေါ် knowledge of causality အကြောင်းတရားတွေကိုမှတ်ယူဟုတ်ပြီအခုရုပ်တရားရဲ့ physical body ရဲ့အကြောင်းတရားတွေကိုသိသွားပြီနံတရားဘယ်လိုဖြစ်တုံးဆိုတာကိုမိမျိုးမျိုးရှိတဲ့မှာတစ်ခုနဲ့ပြောလူဖြစ်လာတဲ့အခါမှာနံတရားတွေဖြစ်လာပုံကိုကြည့်မျက်စိပါလို့မျက်စိနှလုံးဖွင့်လိုက်တာနဲ့တပြိုင်နဲ့မြင်စရာအာယုံကမျက်စိကိုလာတိုက်တယ်မျက်စိကလည်းရုပ်တရားမြင်စရာအာယုံကလည်းရုပ်တရားမျက်စိကမြင်ရတဲ့အဆင်အာယုံကလည်းရုပ်တရားအဲ့ဒီနှစ်ခုစုံလိုက်တဲ့အခါကျတော့မြင်သည့်စိတ်ဆိုတဲ့နန္တရားပေါ်လာတာနှစ်ခုမရှိဘူးမျက်စိမိတ်ထားလို့ရှိရင်မရှိဘူးမြင်သည့်စိတ်ဖြစ်ဘူးမျက်စိဖွင့်လိုက်မှမြင်သည့်စိတ်ပေါ်လာတယ်။ထို့တူပဲနားနဲ့အသံဆုံးတဲ့အခါမှာကြားသည့်စိတ်။နှာခေါင်းနဲ့အနံ့ဆုံးမှနံသည့်စိတ်။လျှာနဲ့ရသဆုံးတဲ့အခါလျှက်သည့်စိတ်။ခန္ဓာကိုယ်နဲ့ထိတွေ့နေဆုံးတဲ့အခါထိသည့်စိတ်။ဩစိတ်နဲ့အာယုံနဲ့ဆုံးတဲ့အခါကျတော့တွေ့သည့်စိတ်ဆိုတစ်ခါပေါ်လာပြန်။အဲ့တော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီနံတရားတွေဖြစ်ပေါ်လာပုံကအဲ့ဒါလို့အကြောင်းတရားနဲ့သက်ဆိုင်ပြီးတော့ဖြစ်လာအဲ့တော့နံတရားဖြစ်ဖို့ရအတွက်ကအကြောင်းကနှစ်ခုနှစ်ခုရှိတယ်ဘာလို့ဆိုရင်ဝတ္ထုနဲ့အာယုံမျက်စိဆိုတာဝတ္ထုအဆင်းဆိုတာအာယုံဒီစိတ်ကလေးဟာဝတ္ထုဆိုတဲ့အဓိပ္ပာယ်ကဟုတ်ဘာမပြေမှာတော့ဝုထုဝုထုနဲ့ခေါ်တာကတော့အပြော့ဖတ်ဖို့စာရေးဆရာတွေရေးထားတဲ့အကြောင်းအရာကိုဝုထုလို့ခေါ်နေကြတာနော်ဝုထုလို့ခေါ်တယ်ဒီနေရာပြောတဲ့ဝုထုဆိုအဲ့ဒါမဟုတ်ဘူးစိတ်ရဲ့မိယာလို့ဆိုလို့တယ်ဒါအဲ့ဒီအသုံးလေးတွေအားလည်းပဲဝုထုရေးဆရာဆိုတဲ့ဒီဝုထုမဟုတ်ဘူးနော်အဲ့တော့ဝုထုဆိုတာဘာကိုပြောတာလဲစိတ်ရဲ့ဖြစ်ပေါ်ရာဌာနကိုဝုထုလို့ပြောတယ်တခါတည်းအဲ့ဒီဝတ္ထုကိုပဲ ద్వార လို့လည်းသုံးတယ်။
စိတ်ရဲ့ဝိညာဉ်တကားပေါ့အာယုံရဲ့ဝိညာဉ်တကားပေါ့အနေနဲ့သုံးတယ်ဆိုပါစို့မျက်လုံးမြင်သည့်စိတ်ဟာမျက်လုံးကိုမှီပြီးတော့ဖြစ်သောကြောင့်မျက်လုံးရဲ့မြင်သည့်စိတ်ရဲ့မှီရာဖြစ်လို့သူ့ကိုသက္ခုဝထုလို့လည်းခေါ်တယ်အာယုံရဲ့ဝိညာဉ်ရဖြစ်သောကြောင့်သက္ခုဒွါရအိန္ဒိုလို့လည်းခေါ်တယ်ဝတ္ထုနဲ့ဒွါရနဲ့အတူတယ်ဒီမှာအတူတူပဲလို့ပြောသို့သောမနောဒွါရကြတော့တော့ဝတ္ထုကဟရိယဝတ္ထုဒွါရကြတော့မနောဖြစ်သွားတယ်နော်ဟရိယဝတ္ထုကဒွါရတော့မဖြစ်ဘူးဝတ္ထုပဲဖြစ်တယ်မျက်စိကတော့ဒွါရလို့လည်းခေါ်တယ်ဝတ္ထုလို့လည်းခေါ်တယ်ဟရိယဝတ္ထုကြတော့ဝတ္ထုလို့ပဲခေါ်တယ်ဒွါရမခေါ်ဘူးဒွါရကဘုသူ့ခေါ်ရလို့ဆိုဘဝင်စိတ်ကြတာမှဒွါရခေါ်တယ်။ဟရိယဝတ္ထုကမှီပြီးတော့ဖြစ်တဲ့ဘဝင်စိတ်စိတ်မပါပဲနဲ့ဒီဟရိယဝတ္ထုယောကတသက်တခြားစိတ်ဆိုတာဖြစ်နိုင်ွယ်မရှိဘူး။ဘဝင်စိတ်ဆိုတာဆိုးဆော့ဆိုးဆော့မိုင်းပဲ။ကံကပေးထားတဲ့ဆိုးဆော့မိုင်းဒါဖြင့်ဘဝင်စိတ်ကိုဘယ်လိုသိရမလို့ဆိုအိမ်မောကြနေတဲ့အခါမှာသူရဟိုတည်သွားတော့မှမဟုတ်တာအပြောင်းနေတဲ့အချိန်မှာစိတ်မရှိဘူးလားရှိတယ်။အမှန်တန်ညင်သာနေတဲ့စိတ်အိမ်မဲမဲမမဲရဘူးအဲ့ချိန်မှာအိမ်မဲမဲရင်သူကြီးမဟုတ်ဘူးတခြားစိတ်တွေပါတယ်။ဘဝင်စိတ်နဲ့ဝီထီစိတ်နဲ့ရောထွေးတဲ့အခါမှာအိမ်မဲမဲတာအိမ်မဲမဲပဲနဲ့အဲ့လိုကောင်းလိုက်တာနှစ်နာရီသုံးနာရီဘာမှမသိလိုက်ဘူးနဲ့အိပ်ပြောသွားအိရာနှိုးတဲ့အခါကျတော့ဟောနိုင်ဘောမလို့ကြာသွားတယ်ဆိုဖြစ်တယ်။အဲ့ဒီလိုခါမျိုးဖြစ်တာဘဝင်စိတ်လို့ခေါ်တယ်။ထင်ရှားအောင်ပြောရမယ်အဲ့ဒါဘဝင်စိတ်အဲ့ဒီဘဝင်စိတ်ကို mind do လို့ခေါ်တယ်အဲ့ဒီ mind do ကဘယ်မှာမှီဖြစ်တာတော့ဆိုဟရိယဝတ္ထုဟရိယယုတ်ကိုမှီဖြစ်တယ်ဒါကြောင့်ဟရိယကဝတ္ထုသာဖြစ်တယ်ဒွါရတော့မဖြစ်ဘူးသက္ခုလို့ကြတာအဲ့ဒါလို့မဟုတ်ဘူးနော်သက္ခုဝတ္ထုသက္ခုဒွါရသူ့ပဲခေါ်တယ်ဘာလို့လို့ဆိုအာယုန်နေဝင်တဲ့အခါဒီမျက်လုံးကပဲဝင်ရတာဖြစ်လို့အဲ့လိုခေါ်တယ်ဒီခေါ်လေးတော့တတိထားကြည့်လိုက်ဟုတ်ပြီမျက်စိဆိုတာဝတ္ထုသို့မဟုတ်ဒွါရမျက်စိမှာပေါ်ထင်းလာတဲ့အဆင်းအာယုသည်အာယုအာရမဏအဲ့တော့စိတ်ကလေးဟာဝတ္ထုနဲ့အာယုနှစ်ခုဆုံလိုက်တဲ့အချိန်လေးမှာစိတ်ကလေးကဖြစ်ပေါ်လာပါနဲ့ဥပမာတူတော့ဆိုရင်စောင်းကလေးကိုလက်ကလေးနဲ့ပုတ်ပြီးတော့တီးလိုက်သလိုပဲလက်လေးနဲ့ဖိပြီးတော့တီးလိုက်သလိုပဲတီးလိုက်ရင်အသံထွက်လာတယ်လက်ရဲ့စောင်းကျိုးရဲ့နှစ်ခုပေါင်းလိုက်တဲ့အခါအသံထွက်လာတယ်စီနဲ့စီတီးတဲ့ဒုံနဲ့ဆုံလိုက်တဲ့အခါစီသံထွက်လာသလိုပဲမျက်စိနဲ့အစင်းအယုံဆုံလိုက်တဲ့အခါလေးမှာမြင်သိစိတ်စွာလေးပေါ်လာတယ်အဲ့တော့မြင်သိစိတ်ဆိုတာဘယ်သူကြောင့်ဖြစ်တာတုံးဆိုရင်မျက်စိနဲ့အဆင်းအာယုံကြောင့်ဖြစ်တာမျက်စိနဲ့အဆင်းအာယုံကိုပြီးပြီးတော့ဖြစ်တာအကယ်၍ဒီလူကမျက်စိပြတ်သွားတယ်သို့မဟုတ်မျက်စိမိတ်ထားရင်မဖြစ်ဘူးဒီတစ်ခုပေါင်းစုံတော့မှဖြစ်တယ်နားနဲ့အသံဆိုလဲဒီတိုင်းပဲလीပိုးထင်ရှားတော့ဘောနားလေးနေတယ်လို့ဆိုပါပြောတော့မှမကြောက်အသံကြောက်ကိုယ်ပြီးဖြစ်တဲ့လူကလည်းအနမ်းမရဘူးနော်အဲ့တော့နှာခေါင်းနဲ့အနမ်းလည်းဆုံးအောင်မယ်နန္ဒီစိတ်ဖြစ်တယ်လျာနဲ့အရသာဟောဒီနှစ်ခုဆုံးမှရသာဟိုလျာသည့်စိတ်ဖြစ်တယ်ခန္ဓာကိုယ်နဲ့အထီးတွေ့နှစ်ခုဆုံးတဲ့အခါမှာအဲထီသည့်စိတ်ဖြစ်တယ်ခန္ဓာမနနဲ့ဘဝင်စိတ်နဲ့အာယုန်နဲ့ဆုံးတဲ့အခါကျတော့မှမနောဝိညာဉ်စိတ်ဆိုတာဖြစ်တယ်ပြည့်စိတ်တွေဖြစ်လာအဲ့တော့ mental body လို့ဆိုတဲ့ဒီအသိစိတ်တွေဟာဒီပုံစံနဲ့ဖြစ်လာဒီပုံစံနဲ့ဖြစ်လာဒါစိတ်ဖြစ်ခြင်းရဲ့အကြောင်းပဲဒွါရနဲ့အာယုံသို့မဟုတ်ဝဋ်ထုနဲ့အာယုံနှစ်ခုပေါင်းစုံခြင်းသည်အကြောင်းတရားပဲမြတ်စွာဘုရားကအဲ့ဒါဟောတာသက္ခုံစပဋိစ္စဥပ္ပိသက္ခုံစအဲပဋိစ္စရူပိစ္စဥပ္ပစ္စတိသက္ခုဝိညာဏဆိုပြီးတော့ဉာဏ်သိစိတ်လေးဖြစ်လာပုံဒီလိုပဲသုတ်တံပါဠိတော်တွေမှာဟောတာ
ယက်စီနဲ့အစင်းနှစ်ခုကိုအမိပြုပြီးတဲ့အခါမှာသက္ခုဝိညာဉ်ဆိုရမြင်သိစိတ်လေးပေါ်လာပါတယ်လို့ဆို။အဲ့တော့မြင်သိစိတ်လေးဟာတမာအပြင်ကြည့်မယ်ဆိုရင်ကိုယ်ရင်ထဲမှာရှိနေတယ်လို့လူထင်ကြ။သို့တော့ဝိညာဏပဋိစ္စသမုပ္ပါဒံအသိစိတ်ဆိုတာတဲ့အကြောင်းကိုမှီပြီးတော့မှဖြစ်တာ။အကြောင်းကိုမမှီဘဲနဲ့မဖြစ်ဘူး။သို့တော့အကြောင်းနေရာလည်းမပြတ်ဘူး၊သူကလည်းစဉ်းစားမပြတ်ဖြစ်နေတယ်။ဖြစ်တာကဒီစိတ်တစ်ခုတည်းဖြစ်နေတာမဟုတ်ဘူး။ကိုအကြောင်းဆိုရင်ဟိုစိတ်ဖြစ်ပြန်တယ်ဒီအကြောင်းဆိုရင်ဒီစိတ်ဖြစ်တယ်အဲ့တော့စိတ်ဆိုတာအမျိုးစုံဖြစ်နေမျိုးစုံဖြစ်နေသူအကြောင်းနဲ့သူဖြစ်တယ်ဘိုးထင်ရှားအောင်ပြောရမယ်ဆိုရင်ကောင်းတာလေးတွေတွေးနေရင်တော့ပြောနေကြတာပဲစိတ်ဆိုးစရာအာရုံနဲ့တွေးရင်ဒေါသဖြစ်လာလိုချင်စရာအာရုံနဲ့တွေးမှလောဘဆိုဖြစ်လာဒီချိန်တည်းအတ္တမအဖြစ်နေရင်ဒေါသလည်းမရှိဘူးလေလောဘလည်းမရှိဘူးလေဖြစ်နေတာမဟုတ်ဘူးလေပုစိတ္တတော့ရှိခြင်းရှိမှာပေါ့အတ္တိဘိမဖြစ်တာကိုပြောပုစိတ္တဆိုတာအနုတ္တယတ္တအနေနဲ့ကတော့နုတ္တယတ္တဆိုတာရှိနေတာမှာမဟုတ်တာရှိတဲ့သဘောမဟုတ်ဘူးအဲ့တော့ possibility လို့ခေါ်တယ် potentiality ဖြစ်နိုင်တဲ့အနေအထားတစ်ခုရှိတာမိကျူဖူးတဲ့မှာမိမရှိဘူးသို့တော်မိဖြစ်စေနိုင်တဲ့အကြောင်းတရားတွေရှိတယ်နောက်ထပ်အကြောင်းတစ်ခုထပ်ထည့်လိုက်ရင်မိဖြစ်သွားမယ်အဲ့လိုအနေအထားမျိုးပေါ့တသီယတသီထဲမှာမီးမရှိဘူးသို့တော့မီးနဲ့တွေ့လို့ရှိရင်လောင်တတ်တယ်အဲ့ဒါမျိုးပေါ့အဲ့တော့ဆိုင်ရဆိုင်ရအကြောင်းတရားတွေကိုအခုလို့စဉ်းကျင်စဉ်းစားကြည့်လိုက်ရှုပ်တရားဆိုတာလည်းရှိနေတာမဟုတ်ဘူးဩဆိုင်ရဆိုင်ရသူ့ဟာသူဖြစ်လာတာမဟုတ်ဘူးဆိုင်ရဆိုင်ရအကြောင်းတရားကြောင့်ဖြစ်တယ်နန်းဆိုတာလည်းရှိနေတာမဟုတ်ဘူးဆိုင်ရဆိုင်ရအကြောင်းတရားကြောင့်ဖြစ်တယ်လို့ကြည့်တယ်အကျယ်ချဲ့ပြီးတော့ကြည့်မယ်ဆိုရင်ကံအကြောင်းတို့ပရိစ္ဆသမုပ္ပါဒ်တို့နော်အကြောင်းတရားတွေဟောတာတဲ့ပဋ္ဌာန်းတို့ဒါတွေနဲ့ချဲ့ပြီးတော့ကြည့်လိုက်ရင်ပစ္ဆယပရိက္ခာအကြောင်းတရားတွေကိုပိုင်ပိုင်နဲ့နဲ့သိဖို့ဆိုတာဖျားကလွဲပြီးဉာဏ်တဲ့ပုဂ္ဂိုလ်တွေမသိနိုင်ဘူး။တာမန်ဝိပဿနာတရားအထုတ်တဲ့ပုဂ္ဂိုလ်တွေအကုန်လုံးမသိဘူး။နော်ဖြစ်ပေါ်လာတဲ့အနေထားလေးတစ်ခုသိပြီးတော့အော်ဒီအကြောင်းကြောင့်ဖြစ်တယ်ဆိုတာကိုမင်္ဂန်နဲ့အကြောင်းတရားကိုသိတယ်။မင်္ဂန်နဲ့အကြောင်းတရားကိုသိတဲ့အခါကျရင်မာယွင်းနဲ့အကြောင်းတရားတွေကိုဖယ်ရှားတယ်လက်မခံတော့ဘူး။ဘုရားသခင်ဖန်ဆင်းလို့ဖြစ်တာတို့အကြောင်းပဲဖြစ်တာတို့ဆိုရတယ်လက်မခံတော့ဘူး။ညင်းပဲကိုယ်ကတိုင်သိသွားပြီ။ဒီအကြောင်းဒီအကြောင်းတွေကြောင့်ဖြစ်တယ်ဆိုတာကိုသိသွားတယ်။အဲ့ဒါလို့သိသွားတဲ့အခါမှာသူကတန်တရားဘယ်လိုကင်းသွားတော့ဆို။ဩမနေ့တုန်းကလည်းဒီလိုအကြောင်းကြောင့်ဖြစ်ခဲ့တာပဲဒီကနေ့အခုဖြစ်နေတာလည်းဒီအကြောင်းကြောင့်ပဲနောက်နေ့ပြန်ကလည်းဒီလိုအကြောင်းတွေကြောင့်ပဲဖြစ်မှာပဲလို့ဆိုတဲ့ကာလ3ရက်မှာအတိတ်နာကပြစ္ဆုတ်ပံဆိုရယ်ကာလ3ရက်မှာဆုံးဖြတ်ချက်ချလာနိုင်တယ်အဲ့ဒီဆုံးဖြတ်ချက်ချလာခြင်းဟာတမယကိုကြော်လွှားခြင်းပဲဖြစ်တယ်ပေါ့မနေ့ကဖြစ်တာလည်းဒါပဲလေလည်းပြန်အဖြစ်မှလည်းဒါပဲဒီအကြောင်းတွေကြောင့်ဖြစ်နေတာပဲလို့ဆိုတော့ဆုံးဖြတ်ချက်ချလာတဲ့အခါမှာသူ့ရင်ထဲမှာအကြောင်းပဲဖြစ်တာလို့ဘုရားသခင်ဖန်ဆင်းလို့ဖြစ်တယ်ဆိုတော့သို့လို့တွေးတော့တဲ့တန်တရားတွေယုံမှမှုတွေကပျောက်သွားတယ်။ဟောအကြောင်းတရားကိုဘယ်မှနေသိလိုက်တာနဲ့ပျောက်သွားတာ။အဲ့ဒီပျောက်သွားတာကိုပဲကင်္ခာဝိတရဏဝိသုဒ္ဓိလို့ခေါ်တယ်။ကင်္ခာဝိတရဏဝိသုဒ္ဓိဒီပစ္စယပရိက္ခာဉာဏ်လေးဟာဒီညာရလိုက်လို့ရှိရင်အကြောင်းတရားနဲ့ပတ်သက်ပြီးတော့တန်တရားအတိတ်ကဖြစ်ခဲ့သလားအနာကဖြစ်ဥမှလားနောက်ဘဝငါတို့ဖြစ်ဥမှလားဆိုတော့ဒီဘဝလို့အကြောင်းတွေရှိနေရင်ဖြစ်မှာပဲလေနောက်ဘဝဖြစ်ဥမှလားလို့စဉ်းစားကြရမလို့တော့အကုန်သိသွားရှင်းသွားတယ်အကြောင်းတွေရှိရင်ဖြစ်နေဥမှပဲအကြောင်းမရှိရင်မဖြစ်တော့ဘူးဆိုတာရှင်းလင်းပြတ်သားစွာနောက်ဘဝဖြစ်ရင်လည်းဒီပုံစံပဲမနေ့ကလည်းဒီပုံစံဖြစ်ခဲ့တဲ့ခဏလေးဒီပုံစံနဲ့ဖြစ်နေတာနောက်နေ့လည်းဒီပုံစံနဲ့ဖြစ်နေမယ်ဆိုတာအကြောင်းတရားတွေကိုပိုင်ပိုင်နဲ့နဲ့သိသွားလို့ရှင်တန်တရားကိုကြော်လွားနိုင်တယ်ပစ္စယပရိက္ခဉာဏ်ကတန်တရားကိုကြော်လွားနိုင်စေလို့တန်တရားဆိုတဲ့အညစ်အကြေးကိုကြော်လွားပြီးတော့သန့်စင်စေနိုင်သောကြောင့်ကင်္ခာဝိတရဏဝိသုဒ္ဓိလို့ခေါ်တယ်အဲ့တော့နိဗ္ဗာန်တက်ဖို့ရာအတွက်ရုပ်ယုံနိုင်ကိုလည်းသိရမယ်
ရှုံနိုင်ရဲ့အကြောင်းတရားကိုလည်းသိရမယ်။သိပြီးတန်တရားတွေကင်းစင်သွားတဲ့အနေအထားမျိုးရောက်ရမယ်။အဲ့တော့ပေါင်းလိုက်တော့ဒိဋ္ဌိဝိသုဒ္ဓိရဲ့ကင်းခရဏဝိတရဏဝိသုဒ္ဓိရဲ့ဒီဝိသုဒ္ဓိနှစ်ပါးရရှိသွားလို့ရှင်အဲ့ဒီအတိညာရထားတဲ့ပုဂ္ဂိုလ်မျိုးကိုသုလသောတပန်လို့ခေါ်တယ်လို့ဝိသုဒ္ဓိမှတ်မှအဲ့လိုရေးထားတယ်ဒီအသိဉာဏ်ရသွားရင်တော့သောတပန်နဲ့သုလသောတပန်ဆိုတော့သောတပန်အငယ်လေးလို့ပြောတာတော့မဟုတ်ဘူးသောတပန်ဖြစ်တယ်လို့ပြောတာမဟုတ်ဘူးဒီအသိဉာဏ်ရသွားရင်သောတပန်ဖြစ်ရင်ဝိသိကိစ္စကဲနာကိုနော်အမှန်မြင်တာနဲ့တန်တရားကဲနာကိုသောတပန်ဖြစ်တာအခုလည်းပဲဒိဋ္ဌိဝိသုဒ္ဓိနဲ့အမှန်မြင်သွားတယ်ကင်္ခဝိတ္တနာဝိသုဒ္ဓိနဲ့တန်တရားကင်းသွားတယ်ဆိုတော့သောတပန်နဲ့တူနေဦးလားဒီသဘောပြောတာနော်သုရသောတပန်ဆိုဒီသဘောပြောတာစာတိပိကိတ်သွားတောင်းမနေနဲ့ဒီသဘောကိုပြောတာသုရသောတပန်ဆိုဒီအမှန်မြင်ခြင်းနဲ့တန်တရားကင်းခြင်းဒီနှစ်ခုဟာသွားတူတယ်ပေါ့သို့သောအပီးတိုင်အမှန်မြင်တာလားအပီးတိုင်တန်တရားကင်းတာလားဆိုမဟုတ်သေးဘူးသောတပန်ဖြစ်ပြီးမှတကယ်ကိုဒီလူကပြန်ပြီးတော့ဝေဝါးသွားနိုင်သေးတယ်နော်ခုချိန်မှာโอ้ရှင်းရှင်းလင်းလင်းသိတော့လည်းပဲနောက်တစ်ချိန်ကြလို့ရှင်ဝေဝါးသွားနိုင်သေးတယ်သူကခုချိန်မှာအသိဉာဏ်နေနဲ့အုပ်ထေးလိုက်လို့အမှန်မြင်ခြင်းဆိုတာဖြစ်ပေါ်လာပြီမဲ့နောက်တစ်ချိန်ကြတော့အမှန်မြင်ခြင်းမြင်အောင်ပဲတန်တရားတွေလည်းဝิญဉ်ဝင်လာအောင်ပဲအဲ့ဒါကြောင့်မို့သုလသောတပန်သောတပန်ငယ်စားလေးပါလို့ဒီအသိဉာဏ်လောက်ရသွားရင်ကိုပဲရသော်ရသာသနာတော်မှာတဲ့လက်ခံယုံကြည်နိုင်တဲ့အနေအထားဖြစ်လို့လက်ထပ်ပဋိထောယက်တိနိုင်တဲ့အနေအထားဖြစ်ရှိတယ်။နော်လက်ထပ်တာတော်တသက်ရရရလာတယ်။ကိုယ်ကိုအားတက်လာတယ်အားကိုလာတယ်နော်အဲ့ဒီအနေအထားမျိုးရလာတယ်။ဒါကြောင့်မို့ထိအသိဉာဏ်ရအောင်ကြိုးစားအထောက်ကြရမှာဖြစ်တယ်။တဉ္ဇဏ်အခုရပြီဆိုတော့မှနိဗ္ဗာန်သွားဖို့ရအတွက်ဆက်ပြီးတော့အခက်အခဲတွေကိုကြောင်းတွားကြရအောင်မှာဖြစ်တယ်။တရားချက်ကရင်သုရောဇဉ်ပရိသတ်ပေါင်းတို့ကင်္ခဝိတရဏဝိသုဒ္ဓိအဆင့်မှာအခုလိုအကြောင်းတရားတွေကိုရှားဝေတွေ့ရှိပြီးအကြောင်းနဲ့အကျိုးကိုရှင်းရှင်းလင်းလင်းမြင်သွားပြီဆိုရင်တန်တရားကင်းစင်တဲ့အနေအထားမျိုးရောက်သွားတယ်။ဒါကြမှနိဗ္ဗာန်သွားဖို့ရအတွက်ဖြောင်းလန်းဖြောင်းတန်းမှာဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးနိဗ္ဗာန်ခရီးကိုဆက်လက်ရှောင်လန်းနိုင်ကြပါစေကုန်သတည်းအာဟာဒုသာဒုသာဒုရှေ့ဆက်ချရာရှင်ဖေယရှင်ဖေယဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ယရှိမသာလင်ယရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ယရှိစေယယရှိစေယရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဖြင့်ဓမ္မသဖြင့်ရှင်ချင်းပါတိရုကြ၍အပဒါဒါနာသမဒါဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပြေလူကြပါကုန်၏ပြေလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာသမ္မတသာသာသမ္မတသာသာအာယုန်ထားလျက်အာယုန်ထားလျက်ငါကြကြပါကုန်၏ငါကြကြပါကုန်၏ရတော်မြတ်ကိုတာတဘဝတ္ထုတာတဘဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုပ်ကြရသောအာထုပ်ပြုလုပ်ကြရသောဤကောင်းမှုသည်ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှု၏ဤကောင်းမှု၏အဖ
ဖို့ဘာကကိုသောဘာကကိုအမိရဲ့ဖာအမိရဲ့ဖာအဖို့ဖာအဖို့ဖာဆရာသမားမဆာ၍ဆရာသမားမဆာ၍ကဝသူကဝသာကဝသူကဝသာလူနဲ့မြမာလူနဲ့မြမာသတ္တဝါအများတို့အားသတ္တဝါအများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုသာသနာ့အမြအမြအမြရေတော်မူကြပါတော်သာဓုသာဓုသာဓုအာလုသာသနာ့အမြအမြအမြရေတော်